ามันตีตะโลไม่เจ้าหน่วยก็อยู่สักแค่ตรงอ่ะแน่นอนเจ้าชากาเจ้าจะหลอกละกะแค่เลยนี่สักครั้งมาสักแค่Facebook မှာမေးမစကားစပြောနေမိနဲ့လာပြီးတော့နေတတ်တယ်ဖြစ်တတ်တဲ့သဘောပါပဲဆိုပြီးမျက်စိစုံမေးလို့ယူခဲ့ပေါင်းသင်းတဲ့ကိုချက်တဲ့ငါမင်းနဲ့ရှင်းရတယ်ဦးစားပေးကြတာသူတို့ကပြောအောင်ကြောင်းချက်တယ်မပါဘူးမင်းရှင်းကိုရောယူလို့ပဲမပါရဘူးမင်းဘေးကဘယ်ဒီပုံမလာပါနဲ့ငါပုံစံမင်းမြင်မှာထားမှချက် Sorry လူအချက်တွေများနေတယ်ခုမင်းချိုက်တဲ့ပုံစံကဘွားနေတယ် News is what jam my time me for my chin chin နေကတော့ခါနေတယ် So the living so say ချစ်တဲ့မင်းရှင်းမှာတို့တော့စေတယ် Miss one on a prodigy they quite come to prodigy me never the one on my own me they bomb sign sign on the job ဖြစ်တယ်လို့ပိုင်းလို့လည်းမရဘူးမင်းလက်ကိုမင်းဘက်လို့ခိုင်းလို့လည်းမရဘူးတော့ငါကဘူးမှမတော်နိုင်ဘူးရချစ်ချင်ဟာတည်ကြမြောက်မခဲအောင်နန်းရည်နဲ့တူပြနေ